မင်္ဂလာပါရှင်တည်နေမီဒီယာကွန်ရဲ့နဝမီဒီယာဂရုပရဲ့ပေါ့ကတ်အစီအစဉ်ကနေကြိုဆိုပါရစေဒီအစီအစဉ်ကတော့တိုင်းရင်းသားဒေသတွေထဲကဖြစ်ပျက်တွေနဲ့ဆက်စပ်တဲ့တည်နေတွေကိုစူးစီးတင်ဆက်ပေးနေတာဖြစ်ပါတယ်နဝမီဒီယာဂရုပရဲ့ပေါ့ကတ်ဆိုလင်ချက်တူဒရိုင်နာစင်နေကလိုဂျုံလုံးလှုပ်ချားပြီးအဆင်ပြေတဲ့အချိန်မှမှနားထောင်ရင်လေးရပါတယ်ကျွန်မကနူနူပါဒီနေ့မှတင်ဆက်ပေးမယ့်တည်တင်းတွေကတော့ဖျာပေါ်အချင်းထောင်မှာဖန်ဆီးခံထားရတဲ့ PDF လုံငယ်ခွန်ဦးကိုချောင်းတွင်းအထုတရားရုံးကတေရန်နဲ့ကျိန်နဲ့ထောင်တန်းနှစ်ပေါင်း60စီချမှတ်လိုက်ပါတယ်။တဝေမြို့ကအောင်တကုံ50အတက်ဒရုန်းနဲ့ဘုံတီချတိုက်ခိုက်ခံရပြီးပြန်လုခိုင်နေတဲ့လူငယ်နှုတ်ဦးချိခိုက်တန်ရာရရှိခဲ့ပါတယ်။ဘိတ်တင်နေတိုင်းတော့ပြီးဆောင်စုကလမကြီးပေါ်မှာရှိတဲ့ဒုံပြောကြီးကျေးရွာကစစ်ကောင်စီကင်းစခန်းတိုက်ခိုက်ခံခဲ့ရပြီးချိခိုက်တေဆုံးမှုတွေရှိခဲ့တယ်လို့ရွာသားတွေကပြောပါတယ်။တဲ့ဒီပေဘချက်ထဲမှာတော့စကိုင်းတိုင်းအိမပြမြို့နယ်ခြေရစစ်ပေးဆောင်ပြည်သူတထောင်ကျော်အတွက်အခြေခံစားတောက်ကုန်တွေပြက်လက်နေပြီးအဝတ်အခြေတွေလည်းလိုအပ်နေတယ်ဆိုတဲ့အကြောင်းတဲ့ဒီပေဘချက်ကိုကြားကြရမှာပါအခုတော့တည်င်းတူကျမနဲ့အတူကိုစောပွဲရတက်ဆက်သွားမှာပါရှင်ပြပုံချင်းထောင်မှာဖန်စီခံထားရတဲ့ PDF လူငယ်9ဦးကိုထောင်တွင်းထူတရားရုံးကတည်တဲ့နှစ်ကြိမ်နဲ့ထောင်တန်းနှစ်ပေါင်း60စီချမှတ်လိုက်တယ်လို့အချင်းထောင်တဲ့နီးဆက်သူတွေကပြောပါတယ်။ပြီးခဲ့တဲ့2022ခုနှစ်ဩဂုတ်လကုန်ပိုင်းနဲ့စက်တင်ဘာလဆန်းပိုင်းမှာဖမ်းဆီးခံရတဲ့လူငယ်အယောက်20ထဲက9ယောက်ကိုဖျက်ပုံးခိုင်တရားသူကြီးဒေါ်သူစာအေးကအော်တိုဘာလ20ရက်နေ့ကပြည်တယ်တွေချမှတ်ခဲ့တာဖြစ်တယ်လို့တရားရုံးနဲ့နီးဆက်သူတွေကပြောပါတယ်။ PDF တွေလို့ဆွတ်ဆွဲဖမ်းဆီးခံထားရတဲ့ကိုစံလင်းစံကွန်ထွထွန်ဦးကိုသူရဖြိုးကိုကျော်ဆန်းဦးကိုကိုအောင်ကိုအမိုးမြင့်နဲ့ကိုဝနထွန်းတို့ခုနှစ်ယောက်ကိုရာဇသက်ကြီးပုံမှန်300နှစ်တိခခွေနဲ့ဆွဲဆိုထားတဲ့အမှုနှမှုအတွေ့တည်တဲ့နှကြိမ်ချမှတ်ခဲ့တာဖြစ်တယ်လို့တရားလွတ်တော်ရှိနေတချို့ကပြောပါတယ်။ဒါအပြင်တည်တဲ့ချမှတ်ခံရသူ9ယောက်နဲ့အတူနောက်ထပ်2ယောက်စုစုပေါင်း9ယောက်တို့ကိုအကြမ်းဖက်တိုက်ဖြတ်ရေးဥပဒေပုံမှန်50ကစမြူဆွဲညတို့နဲ့ထောင်နဲ့35နှစ်50နှစ်ကနဲ့ထောင်နဲ့25နှစ်စုစုပေါင်းထောင်နဲ့နှစ်ပေါင်း60ထက်မှန်ချမှတ်ခံရတယ်လို့ဆိုပါရယ်တည်ရနဲ့ထောင်နဲ့ချမှတ်ခံရသူတွေဟာပြီးခဲ့တဲ့2022ခုနှစ်ဩဂုတ်လ23ရက်နေ့ကဖျားပုံအုပ်ချုပ်ရေးရုံးကစီးမမနေဝေခိုင်နဲ့သူငယ်ချင်းဖြစ်သူမနုံနိုးဝေတို့တနေ့နဲ့ပြစ်တဲ့ခံရပြီးတော့ဖန်ဆီးခံထားရသူတွေဖြစ်ပါရယ်ကျွေမျိုးကချစ်စားပြရက်ွက်မှာရှိတဲ့အော်တိုကွန်50အတက်ဒရုန်းနဲ့ဘုံတီချတိုက်ခိုက်ခံရပြီးပြန်လုခိုင်နေတဲ့လူငယ်နှုတ်ဦးချိခိုက်တန်ရာရရှိခဲ့တယ်လို့ဇေအနီနေထိုင်သူတို့ကပြောပါတယ်။အော်တိုဘာလ23ရက်နေ့မနေ့ကမွန်းလွဲ့တနအီခန့်ကဇေယုံခေါင်မိုးပေါ်ကိုဘုံတီချရောက်ပောက်ကွက်ခဲ့ပြီးဇေယုံထဲမှာပြန်လုခိုင်နေတဲ့ဝေကျွမြူတီရက်ငါးလမ်းမှနေထိုင်တဲ့မောင်အောင်ကောင်းမြတ်ဆလင်းနေနဲ့22ရက်ရွယ်အမျိုးသားတဦးတို့ချိခိုက်တန်ရာရရှိခဲ့တယ်လို့ဇေအနီနေထိုင်သူတို့ကဆိုပါတယ်။ဘုံဘကွေမူကြောင့်မအောင်ကမြင့်ရညာပဲပခုံးတဲ့ဂျိုင်းတွေမှာတန်ရာတွေရရှိခဲ့ပြီးနောက်တူဦးကတော့ပွန်ပဲ့တန်ရာအနည်းငယ်သာရရှိခဲ့တယ်လို့လည်းဆိုပါတယ်။ဘုံတီချတိုက်ခိုက်ခံရတဲ့ဈေးဟာဆေးအနာသိမ့်ပြီးတဲ့နောက်2020ဧပြီလကစစ်ကောင်စီခန့်ဝင်ကြီးချုပ်နဲ့မြို့ခံလုပ်ငန်းရှင်တွေပူးပေါင်းအကောင့်ခြေပေါ်တိစောက်ချားတဲ့50အတစ်ဖြစ်ပါတယ်။ဘိတ်တနင်းသားကြီးတို့ပြည်ထောင်စုကာလန်မကြီးပေါ်မှာရှိတဲ့တုံမျိုးကြီးကျေးရွာကစစ်ကောင်စီကင်းစခန်းတိုက်ခိုက်ခံရပြီးထိခိုက်ဒေဆုံးမှုတွေရှိခဲ့တယ်လို့ရွာသားတွေကပြောပါရယ်စစ်ကောင်စီတပ်နဲ့ပြူစော့တီအင်အား30ကျော်လောက်နဲ့တက်ဆွဲထားတဲ့တုံမျိုးကြီးကျေးရွာကစခန်းငယ်ကိုအော်တိုဘားလ20ရက်နေ့မနေ့9နိုင်ခွဲလောက်ကပြည်သူ့ကာကွယ်ရေးတပ်တွေကဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်လက်နက်ကြီးလက်နက်ငယ်တွေနဲ့တစ်ဖက်အပြန်အလှန်ပစ်ခဲ့မှုအချိန်နှစ်နာရီကျော်ကြာမြင့်ခဲ့တယ်လို့အသက်45နှစ်အရွယ်ရွာသားတူကပြောပါရယ်တုံမျိုးကြီးရွာကစစ်ကောင်စီစခန်းကိုဘေဘီဒုကာကွယ်ရေးအဖွဲ့ဘေပကဖတနင်္သာရီဘီဒုကာကွယ်ရေးအဖွဲ့တနင်္သာရီပကဖ KNDO တက်ရင်ခုနှစ်တို့ပူးပေါင်းပြီးအလေးအငိုက်ဝင်ရောက်တက်ခဲ့ခဲ့တယ်လို့ဘေပကဖအဖွဲ့ကအော်တိုဘားလ23ရက်နေ့ညနေပိုင်းကသတင်းထုတ်ပြန်ထားပါတယ်။အပြန်အလှန်ပစ်ခတ်မှု၂နာရီကြာတိုက်ပွဲအတွင်းစစ်ကောင်စီတပ်သား73ဦးသေဆုံးပြီး6ဦးပြင်းထန်ဒဏ်ရာတွေရရှိခဲ့တယ်လို့ဘီဒုကာကွယ်ရေးမဟာမိတ်ပူးပေါင်းတက်ဘက်ကလည်းတပ်ဖွဲ့ဝင်2ဦးမစိုးရိမ်ရတဲ့ဒဏ်ရာတွေရရှိခဲ့တယ်လို့ဆိုပါတယ်။ခုရတဲ့ဒင်ပေပုချက်ကိုကြားကြရမှာပါ။စကိုင်းတိုင်းမြို့မှာပြမြို့နယ်ရှိစစ်ပေးဆောင်ပြည်သူတထောင်ကျော်အတွက်အခြေခံစားတောက်ကုန်တွေပြက်လက်နေပြီးအဝတ်ချေတွေလည်းလိုအပ်နေတယ်လို့စစ်ဆောင်အရေးကူညီပေးနေသူတွေကပြောပါရယ်။တည်င်းအပြည့်အစုံကိုတော့အကိုပြသားတက်ဆက်ထားပါရရှင်။
ရင်းမပင်မြို့နယ်ထဲစစ်ကောင်စီစစ်ကြောင်းဝင်လာပြီးနောက်ဒီနေ့အချိန်ထိအနည်းနာမှာတပ်ဆွဲအထိုင်ချထားတာကြောင့်နေရက်ကမပြန်နိုင်သေးပဲတောတောင်တွေထဲစစ်ရှောက်အယောက်တထောင်ကျော်ခိုးလုံနေကြရပါတယ်ဒီစစ်ရှောက်ပြည်သူတွေအတွက်အခြေခံစားတောက်ကုန်တွေလိုအပ်နေတယ်လို့စစ်ရှောက်ရေးကူညီဆောင်ရွက်ပေးနေသူကိုရိမိုးကပြောပါတယ်သူတို့ဘာမှမြင်သိနေမရှိတော့ဒီတိုင်းပဲဘယ်လိုပြောမလဲဖွက်ပြီးလာတဲ့အနေထားဆိုဘာမှလည်းယူလာနိုင်မှုလေအကုန်လုံးစားစရာတောက်စရာအုပ်ခွက်ပကံအစားပြန်နေခဲ့တယ်ဆိုတော့သူတို့အဓိကတော့ဝယ်စားအခုစောင်းရသည်လေစောင်းရသည်စောင်းလဲရောက်လာပြီဆိုတော့ဝယ်စားတို့ပါလို့စောင်းတို့ဝယ်စားတို့လိုတယ်ဗျာပြီးတော့အရေးကြီးဆုံးကတော့စားနေရကပြက်လက်နေတာပဲအဲ့အမျိုးပေါ့စစ်ဘေးရှောင်တထောင်ကျော်ကလုံခြုံရတဲ့ကြေးရွာတွေနဲ့တောတောင်တွေထဲထပ်ပြီးသိမ်းရှောင်နေကြရပြီးစစ်ရှောင်ကလ3လနီးပါးရှိလာပြီးဖြစ်ကြောင်းကိုရိမိုးကဆက်ပြောပါတယ်။ကျွန်တော်တို့စစ်ရှောင်စကန်လို့ပုံစံမျိုးပြောရမှာပေါ့အချို့ရွာတွေဘက်ကရှောင်တဲ့သူတွေကတော့အဲ့အမျိုးတွေမှာသူဖုန်းကြီးကျောင်းနေပါလိမ့်မှာလူမိသားစုတွေနဲ့ရှောင်ရတာပေါ့မိသားစုတွေအများကြီးပဲအဲ့မှာ3နေရာခွဲပြီးတော့ရှောင်ရတာနေရာမလောက်လို့လေရမပင်မြို့နယ်မှာတပ်ဆွဲထားတဲ့စစ်ကောင်စီစစ်ကြောင်းနဲ့ဖြူစောတိအဖွဲ့တွေကအယက်သားပြည်သူတွေပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေဖြစ်တဲ့ဦးခွက်ပကံကအစအခြားအဖိုးတန်ပစ္စည်းတွေကိုပါခိုးယူနေပြီးဒေသခံပြည်သူကာကွယ်ရေးတပ်တွေနဲ့လည်းမကြာခဏဆိုတလို့တိုက်ပွဲတွေဖြစ်ပွားနေတယ်လို့ဒေသခံတွေကပြောပါတယ်ရမပင်မြို့နယ်ထဲစစ်ရေးအခြေအနေကဒီနေ့အထိရှုပ်ထွေးနေပြီးစစ်သားတွေနဲ့ဖြူစောတိအဖွဲ့ဝင်တွေတွာလာလှုပ်ရှားနေတဲ့အပြင်ကာကွယ်ရေးတပ်ဖွဲ့တွေနဲ့ပြစ်ခတ်မှုတွေတိုက်ပွဲတွေမကြာခဏဖြစ်နေပါတယ်ဒီအခြေအနေတွေကြောင့်ပြည်သူတွေနေရပြန်ရေးကမဖြစ်နိုင်သေးဘူးလို့ဒေတာအသွင်းလှောက်ရှားနေတဲ့ရင်းမပေဆလင်ကြီးလက်နက်ကြီးမဟာမိတ်တပ်ပေါင်းစုတာဝန်ရှိသူကပြောပါတယ်ဒီကြောင့်ပြည်သူတွေကအခုကတော့ကျွန်တော်တို့တစ်လုံးစီးရေးချိန်ကြီးအရာစစ်ကြောင်းထုတ်မှုတွေနဲ့ကြုံနေရဆိုစစ်ကြောင်းတွေကိုလည်းကျွန်တော်တို့ပြန်ပြီးတော့တစ်ချက်ပြန်ပြီးဂရုစိုက်ပေးကြပါလို့အသိပေးတဲ့သူများဘာလို့လဲဆိုတော့ဒီဒုက္ခရောက်နေတဲ့သူတွေကတကယ်မျက်မြင်ကိုတွေ့ကျွန်တော်တို့မျက်မြင်ကိုတွေ့အမှန်တကယ်ဒုက္ခရောက်နေတဲ့သူတွေမို့လို့ပါဒီဒေသမှာလည်းစီးရေးအခြေအနေကချုပ်ထွေးနေရမို့လို့စစ်ကြောင်းပြည်သူအမျိုးသမီးတွေနဲ့ကလေးငယ်တွေအတွက်လိုအပ်နေတဲ့ဆေးဝါးနဲ့စားနပ်ရိက္ခာတွေလိုအပ်နေတယ်လို့ပြည်သူတွေအနေနဲ့ကူညီပေးဖို့ရင်းမပင်ဆလင်းကြီးလက်နက်ကြီးမဟာမိတ်တပ်ပေါင်းစုကတောင်းဆိုလိုက်ပါတယ်ဒီနေ့တည်င်းအစီအစဉ်ကိုဒီမှာပြန်နာမှာဖြစ်ပါရရှင်။တရင်တာဒီတာတွေခေရအဖြစ်ပြက်တွင်နဲ့ဆက်ဆက်တဲ့တည်င်းတွေကိုတည်င်းနေမီဒီယာကွန်ရဲ့ဝိုင်းတော်သားတွေကတင်ဆက်ပေးခဲ့တာဖြစ်ပါတယ်။တည်င်းနေမီဒီယာကွန်ရဲ့တည်င်းဌာနရဲ့ပေါ့ကတ်ဆွေးနွေးချက်တွေကိုနားဆင်နေကြတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။